အခန်းကြီး6အငယ်1မှ14ထာဝရဘုရား၏တစ်တာတော်သည်ဖိလိတိပြည်၌9လနေပြီးမှဖိလိတိလူတို့သည်ယေဘရဟိတ်များပရောဖက်လုပ်သူများတို့ကိုခေါ်၍ထာဝရဘုရား၏တစ်တာတော်ကိုအဘယ်သို့ပြုအပ်ပါမည်နည်းသူနေခြင်းအရက်သို့အဘယ်သို့သောပူဇော်တကာနှင့်လွှတ်လိုက်ရပါမည်နည်းဟုမေးမြန်းကြ၏သူတို့ကလည်းဣဒရေလအမျိုး၏ဘုရားသခင်တစ်တော်တော်ကိုလွှတ်လိုက်လျင်ကိုကြီးမလွှတ်လိုက်ကြနှင့်ဒုစရိုက်ပူဇော်တကာကိုဆက်ဆက်ပေးလိုက်ရမည်တို့ပြုလျင်ယောဂငြိမ်းလိမ့်မည်အဘယ်ကြောင့်လက်တော်မရွှေ့သေးသည်ကိုတိကြလိမ့်မည်ဟုဆိုကြ၏အဘယ်အရာကိုဒုစရိုက်ဖြေရာပူဇော်တကာဖို့ပြန်ပေးလိုက်ရပါမည်နည်းဟုမေးလျင်ဖိလိတိမင်းအရေအတွက်အတိုင်းရွှေမြင်းတရိုက်ပုံ9ခုနှင့်ရွှေကြွက်9ကောင်ကိုပေးလိုက်ရမည်တင်တို့နှင့်တင်တို့မင်းများ၌ယောဂတပါးသည်ဆွဲလျက်ရှိ၏ထိုကြောင့်မြင်းတရိုက်ပုံမြေကိုဖျက်တတ်သောကြွက်ပုံတို့ကိုလွတ်၍ဣဒရေလအမျိုး၏ဘုရားသခင်ဂုဏ်တော်ကိုချီးမွမ်းရကြမည်လက်တော်သည်တင်တို့နှင့်တင်တို့ဘုရားအပေါ်တင်တို့မြေအပေါ်မှာပေါ့ကောင်းပေါ်လိမ့်မည်တို့ဖြစ်၍ဖာရောဘုရင်နှင့်အေဂုတ္တုလူတို့သည်ခိုင်မာသောစိတ်နှလုံးရှိသကဲ့သို့အဘယ်ကြောင့်ခိုင်မာသောစိတ်နှလုံးရှိကြသနည်းသူတို့တွင်အထူးသဖြင့်ပြုတော်မူသောအခါသူတို့သည်လွတ်လိုက်၍ဣဒရေလလူတို့သည်တွားကြ၏ယခုမှလှဲသစ်ကိုလုပ်ပြီးမှတဘိုးမတင်သားငယ်ရှိသောနွားမ2ကောင်ကိုလှဲ၌ကပ်၍နွားတငယ်တို့ကိုသူ့နေရာသို့ပို့ကြလော့ထာဝရဘုရား၏တစ်တာတော်ကိုလှဲပေါ်မှတင်၍ပြန်ပေးလိုက်သောဒုစရိုက်ဖြေရာပူဇော်တကာတည်းဟုသောရွှေတစားတို့ကိုတစ်တာတော်နားမှအခြားသောတစ်တာ၌ထားပြီးလျှင်လွတ်လိုက်၍တွားပါလေစေတစ်တာတော်သည်မိမိပြည်သို့တွားသောလမ်းဗက်ရှေမက်မြို့သို့လိုက်လျင်ထိုဘုရားသခင်သည်ဤဘေးကြီးကိုငါတို့၌ဖြစ်စေပြီသို့မဟုတ်ဒဏ်ခတ်တော်မူသောကြောင့်ငါတို့မခံအလိုလိုခံရသည်ကိုသိရကြမည်ဟုစီရင်သည့်အတိုင်းလူများတို့သည်ပြုသဖြင့်သားငယ်ရှိသောနွားမ2ကောင်ကိုလှဲ၌က၍နွားတငယ်တို့ကိုသူ့နေရာ၌ချုပ်ထားကြ၏ဟာရဖျား၏တစ်တာတော်နှင့်တကွရွှေကြွက်များမြင်းတရိုက်ပုံများပါသောတစ်တာတော်ကိုလှဲပေါ်မှတင်ကြ၏နွားမတို့သည်ဗက်ရှေမက်လမ်းသို့တဲ့လိုက်၍မြည်တွန်လျက်တွားကြ၏လက်ရဘက်လက်ဝဲဘက်သို့မလွဲလမ်းမသို့သာလိုက်ကြ၏ဖိလိတိမင်းတို့သည်ဗက်ရှေမက်မြို့နယ်တိုင်အောင်လိုက်ကြ၏ဗက်ရှေမက်မြို့သားတို့သည်ကျိုင်း၌ဂျုံစပါးကိုရိတ်လျက်မျှော်ကြည့်၍တစ်တာတော်ကိုမြင်သောအခါဝမ်းမြောက်ကြ၏လှဲသည်ဗက်ရှေမက်မြို့သားယောရှု၏လက်ွက်ထဲသို့ဝင်၍ကြောက်ကြီးအနားမှရပ်နေ၏ထိုသူတို့သည်လှဲကိုချိုးခွဲပြီးလျှင်နွားမတို့ကိုထာဝရဘုရားအားမိရှို့ရာရစ်ပြု၍ပူဇော်ကြ၏အငယ်15မှ18ထိုအခါလေဝိသားတို့သည်ထာဝရဘုရား၏တစ်တာတော်နှင့်ရွှေတစားပါသောတစ်တာကိုချ၍ကြောက်ကြီးပေါ်မှတင်ထားပြီးလျှင်ဗက်ရှေမက်မြို့သားတို့သည်ထိုနေ့ချင်းတွင်မိရှို့ရာရစ်မှဆ၍ရစ်မျိုးကိုထာဝရဘုရားအားပူဇော်ကြ၏ထိုအမှုကိုဖိလိတိမင်း9ယောက်တို့သည်မြင်ပြီးမှထိုနေ့ချင်းတွင်အေးချုံမြို့သို့ပြန်သွားကြ၏ထာဝရဘုရားအားပြန်ပေးသောဒုစရိုက်ဖြေရာပူဇော်တကာတည်းဟုသောရွှေမြင်းတရိုက်ပုံတို့ကအာဇုတ်မြို့ဘုတ်တစ်ခုဂါဇမြို့ဘုတ်တစ်ခုအာရှကေလုံမြို့ဘုတ်တစ်ခုဂါသမြို့ဘုတ်တစ်ခုအေးချုံမြို့ဘုတ်တစ်ခုဖြစ်သည်ရွှေကြွက်တို့ကထာဝရဘုရား၏တစ်တာတော်ကိုတင်ထားသောကြောက်ကြီးတိုင်အောင်ခိုင်ခံ့သောမြို့၌ဖြစ်စေတောရွာဖြစ်စေဖိလိတိမင်း9ပါးဆိုင်သမျှသောမြို့ရွာအရေအတွက်အတိုင်းဖြစ်သည်ထိုကြောက်ကယနေ့တိုင်အောင်ဗက်ရှေမက်မြို့သားယောရှု၏လေခွက်၌ရှိ၏အငယ်19မှ21ဗက်ရှေမက်မြို့သားတို့သည်ထာဝရဘုရား၏တစ်တာတော်ထဲသို့ကြည့်ရှုမိသောကြောင့်လူ90နှင့်
လူ9000တို့သည်ဒဏ်ခတ်တော်မူခြင်းကိုခံရကြ၏ထိုသို့ထာဝရဘုရားသည်ကြီးစွာသောလှုပ်ကြံခြင်းအပြင်ဒဏ်ပေးတော်မူသောကြောင့်လူများတို့သည်ငိုကြွေးမြည်တမ်းကြ၏ဘဲရှင်မဲ့မြို့သားတို့ကတန်ရှင်းတော်မူသောဤဘုရားသခင်ထာဝရဘုရားရှိတော်၌အဘယ်သူရပ်နေနိုင်သနည်းငါတို့အရက်ကအဘယ်သူရှိရာသို့ကြွသွားတော်မူမည်နည်းဟုဆိုသည်ဖြင့်ကိရယတ်ယာရိမြို့သားတို့ထံသို့လူကိုစေလွတ်၍ဖိလိတ္တိလူတို့သည်ထာဝရဘုရား၏သေတ္တာတော်ကိုတဖန်ပို့ကြပြီသင်တို့လာ၍ဆောင်သွားကြပါတော့ဟုမှာလိုက်ကြ၏ခရီး9အငယ်1မှ6ကိရယတ်ယာရိမြို့သားတို့သည်လာ၍ထာဝရဘုရား၏သေတ္တာတော်ကိုဆောင်သွားသဖြင့်တောင်ပေါ်မှရှိသောအမိနဒပ်အိမ်၌ထား၍သေတ္တာတော်ကိုစောင့်စေခြင်းငှါသူ၏သားဧလာဇာကိုသန့်ရှင်းစေကြ၏သေတ္တာတော်သည်အနှစ်20ပတ်လုံးကြာမြင့်စွာကိရယတ်ယာရိမြို့၌ရှိစဉ်အခါဣသရေလအမျိုးသားအပေါင်းတို့သည်ထာဝရဘုရားကိုအောက်မေ့၍မြည်တမ်းကြ၏တဖန်ရှမွေလကသင်တို့သည်အခြားတစ်ပါးသောဘုရားတည်းဟူသောဗာလဘုရားအာရှတရက်ဘုရားတို့ကိုပယ်၍ထာဝရဘုရားဖို့သင်တို့စိတ်နှလုံးကိုပြင်ဆင်လျက်ထာဝရဘုရားထံတော်သို့စိတ်နှလုံးအကျွင့်မဲ့ပြန်လာသဖြင့်ထိုဘုရားကိုသာဝတ်ပြုကြလျှင်ဖိလိတ္တိလူတို့လက်မှကယ်တင်တော်မူမည်ဟုဣသရေလအမျိုးသားအပေါင်းတို့အားဆုံးမသည့်အတိုင်းဣသရေလအမျိုးသားတို့သည်ဗာလဘုရားအာရှတရက်ဘုရားတို့ကိုပယ်၍ထာဝရဘုရားကိုသာဝတ်ပြုကြ၏ရှမွေလကလည်းဣသရေလအမျိုးသားအပေါင်းတို့ကိုမိဇပါမြို့၌စုဝေးစေကြလော့သင်တို့အဖို့ထာဝရဘုရားကိုငါဆုတောင်းမည်ဟုမှာခဲ့သည့်အတိုင်းသူတို့သည်မိဇပါမြို့၌စည်းဝေးသဖြင့်ရေကိုခတ်၍ထာဝရဘုရားရှေ့တော်၌သွန်လောင်းခြင်းအစာရှောင်ခြင်းအကျင့်တို့ကိုကျင့်လျက်အကျွန်ုပ်တို့သည်ထာဝရဘုရားကိုပြစ်မှားပါပြီဟုဝန်ခံကြ၏ရှမွေလသည်မိဇပါမြို့၌ဣသရေလမျိုးသားတရားမှုတို့ကိုစစ်ကြောစီရင်လေ၏အငယ်9မှ19ဣသရေလအမျိုးသားတို့သည်မိဇပါမြို့၌စီဝေးကြောင်းကိုဖိလိတ္တိလူတို့သည်ကြားလျှင်ဖိလိတ္တိမင်းတို့သည်ဣသရေလအမျိုးရှိရာသို့စစ်ချီကြ၏ထိုသိတင်းကိုဣသရေလလူတို့သည်ကြားလျှင်ဖိလိတ္တိလူတို့ကိုကြောက်၍ရှမွေလအားအကျွန်ုပ်တို့၏ဘုရားသခင်ထာဝရဘုရားသည်အကျွန်ုပ်တို့ကိုဖိလိတ္တိလူတို့လက်မှကယ်တင်တော်မူမည်အကြောင်းအကျွန်ုပ်တို့အဖို့အစဉ်မပြတ်ဆုတောင်းပါလော့ဟုဆိုကြ၏ရှမွေလသည်လည်းနို့ဆိုသိုးတငယ်ကိုယူ၍ထာဝရဘုရားအားတကောင်လုံးမီးရှို့ရာရစ်ပူဇော်လျက်ဣသရေလအမျိုးအဖို့ဆုတောင်း၍ထာဝရဘုရားနားထောင်တော်မူ၏ရှမွေလသည်မီးရှို့ရာရစ်ကိုပူဇော်စဉ်အခါဖိလိတ္တိလူတို့သည်ဣသရေလအမျိုးကိုတိုက်ခြင်းငှါချင်းလာကြ၏ထာဝရဘုရားသည်လည်းထိုနေ့၌ဖိလိတ္တိလူတို့အပေါ်မှာပြင်းစွာမိုးချုံစေ၍သူတို့တပ်ကိုဖျက်တော်မူသဖြင့်ဣသရေလအမျိုးရှေ့မှရှုံးကြ၏ဣသရေလလူတို့သည်မိဇပါမြို့မှထွက်၍ဖိလိတ္တိလူတို့ကိုလှုပ်ကြံလျက်ဗက်ကမြို့တိုင်အောင်လိုက်ကြ၏ထိုအခါရှမွေလသည်ကြောက်ကိုယူ၍မိဇပါမြို့နှင့်ရှင်မြို့စပ်ကြားမှထူထောင်သဖြင့်ထာဝရဘုရားသည်ငါတို့ကိုယခုတိုင်အောင်မဆတော်မူပြီဟုဆိုလျက်ထိုကြောက်ကိုဧဗာနေဇာအမည်ဖြင့်မှဲ့လေ၏ထိုသို့ဖိလိတ္တိလူတို့သည်ရှုံးသဖြင့်နောက်တဖန်ဣသရေလအမျိုးနေရာအရပ်သို့မလာကြရှမွေလလက်ထက်ကာလပတ်လုံးထာဝရဘုရား၏လက်တော်သည်ဖိလိတ္တိလူတို့ကိုစီးတားတော်မူ၏ဖိလိတ္တိလူတို့သည်တိမ်းယူသောဣသရေလမြို့ရွာတို့ကိုဧကြုန်မြို့မှစ၍ဂါသမြို့တိုင်အောင်ပြန်ပေးရကြ၏မြို့နယ်တို့ကိုလည်းဣသရေလလူတို့သည်ဖိလိတ္တိလူတို့လက်မှနှုတ်ယူကြ၏ဣသရေလလူနှင့်အာမောရိလူတို့သည်လည်းစစ်မရှိအသင့်အတင့်နေကြ၏ရှမွေလသည်တစ်သက်လုံးဣသရေလမျိုးကိုအုပ်စိုးလေ၏ဗေသလမြို့ဂိလဂါလမြို့မိဇပါမြို့တို့ကိုနှစ်တိုင်းလှည့်ပတ်၍အရပ်ရပ်တွင်ဣသရေလမျိုး၌
စီရင်ရန်အမှုတို့ကိုစစ်ကြောစီရင်လေရှိ၏ပြန်လာသောအခါမိမိအိမ်ရှိသောယာမမြို့သို့ပြန်လာ၍ထိုမြို့မှလည်းဣသရေလအမျိုး၌စီရင်ရန်အမှုတို့ကိုစစ်ကြောစီရင်လျက်ထာဝရဘုရားအဖို့ရစ်ပလင်ကိုတည်လျက်နေလေ၏ခန်းကြီးရှိအငယ်1မှ9ရှမွေလသည်အသက်ကြီးသောအခါမိမိသားတို့ကိုဣသရေလမျိုး၌အုပ်စိုးရသောအခွင့်နှင့်ခံထား၏သားဦးအမည်ကားယောလဒုတိယသားအမည်ကားအဘိယတိထိုသူတို့သည်ဗေရရှေဘမြို့၌တရားသူကြီးလုပ်ကြ၏တို့ရတွင်အဖလန်းသို့မလိုက်ငွေကိုတတ်မဲ့သောစိတ်နှင့်လွှဲသွား၍တစိုးစားလျက်တရားကိုဖျက်ကြ၏ထိုအခါဣသရေလအမျိုးအသက်ကြီးသူအပေါင်းတို့သည်စီဝေး၍ရှမွေလရှိရာအရပ်ယာမမြို့သို့လာပြီးလျှင်ကိုရောသည်အသက်ကြီးပါ၏ကိုရော၏သားတို့သည်ကိုရောလမ်းသို့မလိုက်ကြပါလူမျိုးအပေါင်းတို့၏ထုံးစံရှိသည့်အတိုင်းအကျွန်ုပ်တို့ကိုအုပ်စိုးရသောရှင်ဘုရင်ကိုချီးမြှောက်ပါလော့ဟုလျှောက်ကြ၏ထိုသို့အကျွန်ုပ်တို့ကိုအုပ်စိုးရသောရှင်ဘုရင်ကိုပေးပါလော့ဟုလျှောက်တော်မူကိုရှမွေလသည်မနှစ်သက်သောကြောင့်ထာဝရဘုရားအားဆုတောင်းလေ၏ထာဝရဘုရားကလည်းသင်အားလူများတို့အားပြောဆိုသမျှသောစကားကိုနားထောင်လော့သူတို့သည်တင့်ကိုသာမပယ်ငါသည်သူတို့ကိုမအုပ်ဆိုးစေခြင်းငှာငါကိုလည်းပယ်ကြပြီသူတို့ကိုအေဂုတုပြည်မှငါဆောင်ခဲ့သောနေ့မှစ၍ယနေ့တိုင်အောင်ငါကိုစွန့်၍အခြားတစ်ပါးသောဘုရားတို့ကိုဝတ်ပြုသဖြင့်ကြည့်မိသမျှသောအကျင့်အတိုင်းတင်၌လည်းပြုကြ၏ယခုမှသူတို့စကားကိုနားထောင်လော့တို့ရတွင်သတိပေး၍သူတို့ကိုအုပ်ဆိုးသောရှင်ဘုရင်၏ထုံးစံကိုပြလော့ဟုမိန့်တော်မူ၏အငယ်30မှ22ရှမွေလသည်လည်းရှင်ဘုရင်ကိုတောင်းသောသူတို့အားထာဝရဘုရားအမိန့်တော်ရှိသမျှကိုပြန်ပြော၍သင်တို့ကိုအုပ်ဆိုးသောရှင်ဘုရင်၏ထုံးစံဟုမူကားသင်တို့သားများကိုယူ၍မိမိယထာထိန်မြင်းထိန်အရာ၌ခံထား၍အချို့တို့သည်လည်းသူ၏ယထာရှိမှပြေးရကြမည်လူ1000အုပ်100အုပ်50အုပ်30အုပ်အရာ၌ခံထား၍လေလုတ်ခြင်းစပါးရည်ခြင်းစစ်တိုက်တစားယထာတစားကိုလှုပ်ခြင်းအမှုများကိုဝေဖန်လိမ့်မည်သင်တို့သမီးများကိုလည်းယူ၍ခဲဘွယ်စားဘွယ်တို့ကိုပြင်ဆင်စေခြင်းငှာ၎င်းစားတော်ကဲမုံတယ်ဖြစ်စေခြင်းငှာ၎င်းခံထားလိမ့်မည်သင်တို့လေခွက်စပြည့်ဥယျင်တန်ဝင်ဥယျင်အကောင်းဆုံးတို့ကိုယူ၍မိမိကျွန်တို့အားပေးလိမ့်မည်သင်တို့မျိုးစေ့စပြည့်တီးဆယ်ဖို့တဖို့ကိုယူ၍သူ၏အရာရှိအမှုထမ်းတို့အားပေးလိမ့်မည်သင်တို့ကျွန်မအကောင်းဆုံးသောလူလင်မြဲများကိုယူ၍သူ၏အမှုကိုလုပ်ကင်စေလိမ့်မည်သင်တို့သိုးစုဆယ်ဖို့တဖို့ကိုလည်းယူ၍သင်တို့သည်သူ၏ကျွန်ခံရကြမည်သင်တို့ရွေးယူသောရှင်ဘုရင်ကြောင့်ထိုနေ့၌သင်တို့အော်ဟစ်တော်လဲထာဝရဘုရားသည်နားထောင်တော်မမူဟုတတိပေးလေ၏သို့တော်လည်းလူများတို့ကမဟုတ်ပါအုပ်ဆိုးသောရှင်ဘုရင်ကိုလိုချင်ပါ၏အကျွန်ုပ်တို့သည်တပါးမျိုးသားအပေါင်းတို့နှင့်တူမည်အကြောင်းအကျွန်ုပ်တို့ကိုအုပ်ဆိုးသောရှင်ဘုရင်ရှိရမည်အကျွန်ုပ်တို့ရှေ့မှထွက်ကြွ၍စစ်တိုက်ရမည်ဟုရှမွေလ၏စကားကိုနားမထောင်ဘဲဆိုကြ၏ထိုသူတို့၏စကားများကိုရှမွေလသည်ကြားလျှင်ထာဝရဘုရားရှေ့တော်၌လျှောက်လေ၏ထာဝရဘုရားကလည်းသူတို့စကားကိုနားထောင်၍သူတို့အဖို့ရှင်ဘုရင်ကိုချီးမြှောက်လော့ဟုမိန့်တော်မူသဖြင့်ရှမွေလကသင်တို့အသီးသီးနေရာမြို့ရွာသို့ပြန်သွားကြလော့ဟုဣသရေလလူတို့အားပြောဆိုလေ၏အခန်းကြီး9အငယ်1မှ6ဗေယမင်အမျိုးသားအာဖိဖေဂောရတ်ဇေရောအပြေလမှဆင်းသက်၍ကိရှအမည်ရှိသောဗေယမင်အမျိုးသားတယောက်ရှိ၏သူသည်အလွန်ခွန်အားကြီးသောသူဖြစ်၏ထိုသူ၌ရှောလုအမည်ရှိသောသားတယောက်ရှိ၏ထိုသားသည်အဆင်းလှ၍ထူးဆန်းသောသူဖြစ်၏
ဒေလအမျိုးသားတို့တွင်ထိုသူထက်သာ၍အစင်းလှသောသူတယောက်မျှမရှိသူသည်အခြားသောသူထက်ပခုံးအထက်မှအယက်သာ၍မြင့်၏ရှောလုအဖခိရှ၏မြဲတို့သည်ပျောက်သောကြောင့်ခိရှကသင်သည်ငယ်သားတယောက်ကိုခေါ်၍မြဲတို့ကိုရှာအံ့သောငါထသွားလော့ဟုမိမိသားရှောလုအားဆိုသည့်အတိုင်းသူတို့သည်အေဖရင်တောင်အရပ်နှင့်ရှလိရှအရပ်တစ်လျှောက်လုံး၌ရှာ၍မတွေ့လျင်တဖန်ရှာလင်အရပ်မှသည်ဗင်ယမင်အရပ်များတစ်လျှောက်လုံး၌ရှာ၍မတွေ့ဇုဖအရပ်သို့ရောက်သောအခါရှောလုကပြန်ကြစို့သို့မဟုတ်အဖသည်မြဲတို့ကြောင့်မစိုးရိမ်ငါတို့ကြောင့်စိုးရိမ်လိမ့်မည်ဟုငယ်သားကိုပြောဆိုလျင်ငယ်သားကဤမြို့၌အထရေထင်ရှားသောဘုရားသခင်၏လူတစ်ယောက်ရှိ၏သူပြောသမျှသောစကားသည်ဧကန်အမှန်ပြည့်စုံတတ်၏သူထံသို့သွားကြစို့ငါတို့သွားရသောလမ်းကိုသူပြကောင်းပြလိမ့်မည်ဟုဆို၏အငယ်9 16ရှောလုကလည်းတွားလျင်အဘယ်အရာကိုလှူရမည်နည်းငါတို့၌ပါသောမို့ကုန်ပြီဘုရားသခင်၏လူကိုလှူစရာအလှူတစ်စုံတစ်ခုမျှမရှိငါတို့၌တစ်စုံတစ်ခုရှိသေးသလောဟုငယ်သားအားမေးတော်ငယ်သားကကျွန်တော်လက်၌ငွေတမတ်ရှိပါ၏ငါတို့ကိုလမ်းပြသည့်အတွက်ဘုရားသခင်လူအားပေးပါမည်ဟုရှောလုအားပြန်ပြော၏ရှေးကာလ၌ဣသရေလအမျိုးသားတို့သည်ဘုရားသခင်ကိုမေးမြန်းခြင်းငှာသွားမည်ဟုအကြံရှိလျင်မြင်သောသူထံသို့သွားကြစို့ဟုဆိုတတ်ကြ၏ပရောဖက်ဟု၍ယခုခေါ်ဝေါ်သောသူကိုရှေးကာလ၌မြင်သောသူဟု၍ခေါ်ဝေါ်ကြသည်ရှောလုကလည်းကောင်းပြီသွားကြစို့ဟုငယ်သားအားဆိုလျက်ဘုရားသခင်၏လူရှိရာမြို့သို့သွားကြ၏မြို့ပြင်ကုန်းပေါ်သို့ရောက်သောအခါရေခတ်လာသောမိမပြိုတို့ကိုတွေ့၍ဤအရပ်၌မြင်သောသူရှိသလောဟုမေးတော်ရှိပါ၏သင်တို့ရှေ့မှရှိပါ၏အလျင်မြန်သွားတော့မြင်သောသူသည်ဤမြို့သို့ယနေ့လာပြီလူများတို့သည်မြင့်သောအရပ်၌ယနေ့ရစ်ပွဲကိုဆောင်ကြ၏ဆရာသည်မြင့်သောအရပ်၌ရစ်သားကိုစားအံ့သောငါမတက်မီသင်တို့သည်မြို့ထဲသို့ဝင်လင်ချက်ချင်းတွေ့လိမ့်မည်သူမရောက်မီလူများတို့သည်မစားတတ်ကြသူသည်ရစ်ပွဲ၌ဖျားဝတ်ကိုပြုတတ်၏ဝတ်ပြုပြီးမှခေါ်ပိတ်သောသူတို့သည်စားတတ်ကြ၏ယခုမှသွားလျင်တွေ့ကြလိမ့်မည်ဟုပြန်ပြောသည်နှင့်ညီသူတို့သည်မြို့ထဲသို့ဝင်၍ရှမွေလသည်မြင့်သောအရပ်သို့တက်သွားလျက်သူတို့ကိုစီး၍ကြိုလေ၏ရှောလုမရောက်မီမနေ့၌ထာဝရဘုရားကနက်ဖြန်နေ့ဤအချိန်၌ဗင်ယမင်ပြည်မှလူတစ်ယောက်ကိုတင်ရှိရာသို့ငါစေလွှတ်မည်တင်သည်ထိုသူကိုငါ၏လူဣသရေလမျိုး၏မင်းအရာ၌ခန့်ထား၍စီလောင်းခြင်းဘိသိက်ကိုပေးရမည်သူသည်ငါ၏လူတို့ကိုဖိလိတ္တိလူတို့လက်မှကယ်တင်ရလိမ့်မည်ငါသည်သူတို့အဟစ်တံကိုကြား၍သူတို့ကိုကြည့်ရှုသည်ဟုရှမွေလနာအပါ၌မိန့်တော်မူနှင့်ပြီအငယ်19မှ29ရှမွေလသည်ရှောလုကိုမြင်သောအခါထာဝရဘုရားကငါပြောသောသူကိုကြည့်လော့ဤသူသည်ငါ၏လူတို့ကိုအုပ်ချုပ်ရလိမ့်မည်ဟုမိန့်တော်မူ၏ထိုအခါရှောလုသည်ရှမွေလရှိရာတကားဝသို့ချဉ်းကပ်လျင်မြင်သောသူ၏အိမ်ကိုပြပါလော့ဟုတောင်းပန်သောရှမွေလကငါသည်မြင်သောသူဖြစ်၏ငါရှိမှမြင့်သောအရပ်သို့တက်သွားလော့ယနေ့ငါနှင့်အတူစားရမည်နက်ဖြန်နေ့ငါလွှတ်လိုက်မည်တင့်စိတ်နှလုံးထဲမှရှိသမျှကိုလည်းငါဖော်ပြမည်တမြန်နေ့ကပျောက်သောသင်၏မြဲတို့ကိုမအောင်းမေ့နှင့်တွေ့လျက်ရှိပြီဣသရေလအမျိုးသည်အဘယ်သူကိုအလိုရှိသနည်းသင်နှင့်သင်၏အဆွေမျိုးအပေါင်းတို့ကိုအလိုရှိသည်မဟုတ်လောဟုရှောလုအားပြောဆို၏ရှောလုကလည်းအကျွန်ုပ်သည်ဣသရေလအမျိုးတို့တွင်အငယ်ဆုံးသောအမျိုးဗင်ယမင်အမျိုးသားဖြစ်ပါသည်မဟုတ်လောအကျွန်ုပ်အဆွေအမျိုးသည်ဗင်ယမင်အဆွေအမျိုးအပေါင်းတို့တွင်အငယ်ဆုံးဖြစ်ပါသည်မဟုတ်လောကိုယ်တော်သည်အကျွန်ုပ်အားအဘယ်ကြောင့်ဤသို့ပြောပါသနည်းဟုလျှောက်လေ၏ထိုအခါရှမွေလသည်ရှောလုနှင့်သူ၏ငယ်သားကိုခေါ်၍အိမ်ခန်းထဲသို့တွင်ပြီးလျှင်ခေါ်ဖိတ်သောသူ30တို့တွင်
အမျက်ဆုံးသောအရပ်၌ထိုင်စေ၏ပွဲတကြီးကိုလည်းခေါ်ပြီးလျှင်သင်၌ငါအပ်ပေး၍အခြားစီထားစေခြင်းငှါငါမှန်ကဲ့သို့အဖို့ကိုယူခဲ့တော်ဟုဆိုသည့်အတိုင်းပွဲတကြီးသည်ပခုံးနှင့်ပခုံးပေါ်မှခင်းသောအရာကိုယူ၍ရှောလုရှေ့မှထားလေ၏ရှမွေလကလည်းခြံထားသောအရာကိုယူ၍စားတော့ခေါ်ဖိတ်သောသူတို့အားပြောနှင့်သည့်အတိုင်းတင့်အဖို့ယခုတိုင်အောင်တူထားလျက်ရှိပြီဟုဆို၍ထိုနေ့၌ရှောလုသည်ရှမွေလနှင့်အတူစားတော့လေ၏ထိုသူတို့သည်မြင့်သောအရပ်မှဆင်း၍မြို့ထဲသို့ဝင်ပြီးလျှင်ရှမွေလနှင့်ရှောလုတို့သည်အိမ်မိုးပေါ်မှစကားပြောလျက်နေကြ၏နံနက်စောစောထ၍မိုးလင်းသောအခါရှမွေလကထလောသင်ကိုငါလွှတ်လိုက်မည်ဟုရှောလုကိုအိမ်မိုးပေါ်မှခေါ်ပြီးလျှင်ရှောလုသည်ထ၍ထိုသူနှစ်ယောက်တို့သည်ထွက်သွားကြ၏မြို့စွန်သို့ရောက်သောအခါရှမွေလကသင်၏ငယ်သားကိုရှေ့သို့သွားစေခြင်းငှါပြောတော်ဟုရှောလုအားဆိုသဖြင့်ငယ်သားသည်ရှေ့သို့သွားလေ၏ရှမွေလကလည်းရပ်နေတော့ဘုရားသခင်အမိန့်တော်ကိုငါပြန်မည်ဟုဆိုလျက်အခန်းကြီး30အငယ်1မှ16စီဘူးကိုယူ၍ရှောလု၏ခေါင်းပေါ်မှလောင်းလေ၏တပန်းသူ့ကိုနမ်းသဖြင့်ဒါဝရဘုရားသည်တင့်ကိုအမွေတော်လူမျိုး၏မင်းအရာ၌ခန့်ထား၍စီလောင်းခြင်းဘိသိက်ကိုပေးတော်မူ၏ယနေ့ငါနှင့်ကွာ၍တွားသောအခါဗေယမင်ခရိုင်စွန်းဇေလဇရွာယာခေလတင်းញိုင်းအနားမှလူနှစ်ယောက်ကိုတွေ့လိမ့်မည်သူတို့ကတင်သွား၍ရှာသောမြဲတို့ကိုတွေ့ပြီးတင်ဤအဖသည်မြဲတို့ကိုအမှုမထားငါသားအဖို့အဘယ်သို့ပြုရပါမည်နည်းဟုဆိုလျက်စိုးရိမ်ကြောင်းကိုပြောကြလိမ့်မည်ထိုအရပ်မှလွန်သောတာဘော်လွင်ပြင်သို့ရောက်လျင်စိတ်တငယ်သုံးကောင်ကိုဆောင်သောသူတယောက်မုတ်သုံးလုံးကိုဆောင်သောသူတယောက်စပြည့်ဘူးကိုဆောင်သောသူတယောက်ဒီဟုသောဘေသလမြို့ဘုရားသခင်ထံတော်သို့တွားသောသူသုံးယောက်တို့နှင့်တင်သည်တွေ့ကြုံလိမ့်မည်ထိုသူတို့သည်နှုတ်ဆက်ပြီးလျှင်မုတ်နှလုံးကိုပေး၍တင်သည်သူတို့လက်မှခံယူရလိမ့်မည်ထိုနောက်မှဖိလိတ္တိတက်ရှိရာဘုရားသခင်၏တောင်တော်သို့ရောက်၍မြို့သို့ချဉ်ကပ်သောအခါပရောဖက်အပေါင်းအသင်းသည်တယောပတ္တာပလွေစောင်းပါလျက်ပရောဖက်ပြုလျက်မြင့်သောအရပ်မှဆင်းလာကြသည်ကိုတွေ့လိမ့်မည်ထိုအခါဒါဝရဘုရား၏ဝိညာဉ်တော်သည်တင့်အပေါ်မှာတက်ရောက်သဖြင့်သင်သည်သူတို့နှင့်အတူပရောဖက်ပြု၍ခြားနာသောသူဖြစ်လိမ့်မည်ဤနမိတ်လက္ခဏာတို့သည်သင်၌ဖြစ်သောအခါအစဉ်သင်သည့်အတိုင်းပြုလော့ဘုရားသခင်သည်သင်နှင့်အတူရှိတော်မူ၏သင်သည်လည်းငါရှိမှဂိလဂါလမြို့သို့တွားရမည်ငါသည်လည်းမိရှုရရစ်မိတ္တဟာယရစ်တို့ကိုပူဇော်ခြင်းငှါသင်ရှိရာသို့လာမည်ငါလာ၍သင်ပြုရသောအမှုကိုမပြမီတိုင်အောင်သင်သည်ငန့်နေရမည်ဟုဆို၏ရှောလုသည်ရှမွေလထံမှထွက်သွားမည်ဟုလှည့်သောအခါခြားနာသောစိတ်နှလုံးကိုဘုရားသခင်ပေးတော်မူ၍ထိုနမိတ်လက္ခဏာအလုံးစုံတို့သည်ထိုနေ့ချင်းတွင်ဖြစ်လေ၏တောင်တော်သို့ရောက်သောအခါပရောဖက်အပေါင်းအသင်းတို့သည်စီး၍ကြိုကြစဉ်တွင်ဘုရားသခင်၏ဝိညာဉ်တော်သည်ရှောလုအပေါ်သို့တက်ရောက်တော်မူသဖြင့်သူတို့နှင့်အတူပရောဖက်ပြုလေ၏ရှောလုသည်ပရောဖက်တို့နှင့်အတူပရောဖက်ပြုသည်ကိုအထက်ကတိကျွမ်းသောသူတို့သည်မြင်သောအခါကိရှ၏သား၌အဘယ်သို့ဖြစ်သနည်းရှောလုသည်လည်းပရောဖက်တို့၌ပါသလောဟုတယောက်ကိုတယောက်မေးမြန်းကြ၏ထိုအရပ်သားတယောက်ကသူတို့အဖကအဘယ်သူနည်းဟုဆို၍ရှောလုသည်လည်းပရောဖက်တို့၌ပါသလောဟုသောစကားသည်ပုံစကားဖြစ်လေ၏ရှောလုသည်ပရောဖက်ပြုပြီးမှမြင်သောအရပ်သို့တွား၏ရှောလု၏ဘာထွေးကသင်တို့သည်အဘယ်အရပ်သို့တွားသနည်းဟုရှောလုနှင့်ငယ်သားကိုမေးလျှင်ရှောလုကမြဲတို့ကိုရှာရအောင်တွား၏မတွေ့သောအခါရှမွေလထံသို့ရောက်သည်ဟုပြန်ပြော၏ဘာထွေးကလည်းရှမွေလသည်အဘယ်သို့ပြောသနည်းငါအားပြန်ပြောပါဟု
တောင်းပန်သောမြဲတို့ကိုတွေ့ပြီဟုရှမွေလသည်အတက်ပြောကြောင်းကိုသာရှောလုသည်ဗာတွေအားပြန်ပြော၍ရှမွေလပြောသောနိုင်ငံအမှုရေးကိုဗာတွေအားမကြားမပြောဘဲနေ၏အငယ်19မှ29တဖန်ရှမွေလသည်လူများတို့ကိုမိဇဘာမြို့ဒါဝရဖျားထံတော်သို့ခေါ်၍စီဝေးစေပြီးလျှင်ဣဒရေလမျိုး၏ဘုရားသခင်ဒါဝရဖျားမိန်တော်မူသည်ကားဣဒရေလအမျိုးဖြစ်သောသင်တို့ကိုအေဂုတုပြည်မှငါဆောင်ခဲ့၍အေဂုတုမင်းအစရှိသောသင်တို့ကိုညှင်းဆဲသောမင်းအပေါင်းတို့လက်မှကယ်နှုတ်တော်လဲသင်တို့ကိုဒုက္ခဆင်းရဲဘေးဥပရှိသမျှတို့အထက်ကကယ်တင်သောသင်တို့၏ဘုရားသခင်ကိုယနေ့သင်တို့သည်ပယ်ကြပြီအကျွန်ုပ်တို့အပေါ်မှာရှင်ဘုရင်ရှိစေခြင်းငှာချီးမြှောက်တော်မူပါဟုလျှောက်ကြပြီတို့ဖြစ်၍အမျိုးအသီးအသီးအဆွေအသီးအသီးအလိုက်ထာဝရဘုရားရှေ့တော်သို့ချဉ်းကပ်ကြလော့ဟုဣသရေလအမျိုးသားတို့အားဆိုသဖြင့်အမျိုးအနွယ်အပေါင်းတို့ကိုချဉ်းကပ်စေပြီးမှဗင်္ယာမိန်အမျိုးကိုမှတ်တော်မူ၏ဗင်္ယာမိန်အဆွေအမျိုးလိုက်ချဉ်းကပ်စေပြီးမှမာတရိအဆွေအမျိုးကို၎င်းကိရှ၏သားရှောလုကို၎င်းမှတ်တော်မူသည်ဖြင့်သူကိုရှာ၍မတွေ့ကြထိုသူသည်လာရပါမည်လောဟုဒါဝရဘုရားအားမေးလျှောက်လျင်ဒါဝရဘုရားကလှဲများအစရှိသည်တို့၌ပုံ၍နေသည်ဟုမိန့်တော်မူ၏သူတို့သည်ပြေး၍ခေါ်ခဲ့ကြ၏ရှောလုသည်လူများတို့တွင်ရပ်သောအခါပခုံးအထက်မှအခြားသောသူထက်အရပ်သာ၍မြင့်၏ရှမွေလကလည်းထာဝရဘုရားရွေးချယ်တော်မူသောသူကိုကြည့်ကြလော့လူခတ်သိမ်းတို့တွင်သူနှင့်တူသောသူစုံတယောက်မျှမရှိဟုလူအပေါင်းတို့အားပြောဆိုလျင်လူအပေါင်းတို့ကရှင်ဘုရင်အသက်တော်မြဲပါစေဟုကြွေးကြော်ကြ၏ရှမွေလသည်လည်းမင်းကျင့်တရားကိုလူများတို့အားဟောပြော၍စာ၌ရေးမှတ်သဖြင့်ထာဝရဘုရားရှေ့တော်၌ထားပြီးမှလူအပေါင်းတို့ကိုအသီးသီးမိမိတို့အိမ်သို့လွှတ်လိုက်လေ၏ရှောလုသည်လည်းဂိဗာမြို့မိမိအိမ်သို့သွား၍ဘုရားသခင်သွေးဆောင်တော်မူသောလူအပေါင်းအသင်းတို့သည်သူနှင့်အတူလိုက်သွားကြ၏အာရမလူတို့ကဤသူသည်ငါတို့ကိုအဘယ်သို့ကယ်တင်လိမ့်မည်နည်းဟုဆိုလျက်လက်ဆောင်ကိုမဆက်ဘဲမထီမဲ့မြင်ပြုတော်လဲရှောလုသည်အမှုမထားဘဲနေ၏ခန်းကြီး7အငယ်1မှ10ထိုနောက်မှအာမုန်အမျိုးသားနာဟတ်သည်လာ၍ဂိလဒ်ပြည်ယာဗက်မြို့အနားမှတပ်ချလျင်မြို့သားအပေါင်းတို့ကအကျွန်ုပ်တို့နှင့်မိဿဟာယဖွဲ့တော်မူပါကိုရောထံ၌ကျွန်ခံပါမည်ဟုနာဟတ်မင်းအားလျှောက်တော်လဲအာမုန်အမျိုးသားနာဟတ်ကတင်တို့၌လက်ရမျက်စိရှိသမျှကိုဖောက်၍ဣသရေလအမျိုးတစ်မျိုးလုံး၌ငါကဲ့ရဲ့ရသောအခွင့်ကိုပေးမှသာမိဿဟာယဖွဲ့မည်ဟုပြန်ပြောတော်ယာဖက်မြို့သားအသက်ကြီးသူတို့ကအကျွန်ုပ်တို့သည်ဣသရေလပြည်တစ်လျှောက်လုံးသို့တမန်တို့ကိုစေလွှတ်ခြင်းငှာ9ရက်မျှငတ်လင့်ပါထိုအခါကယ်တင်သောသူမပေါ်မရှိလျင်မင်းကြီးထံသို့ထွက်ပါမည်ဟုဆိုကြ၏တမန်တို့သည်ရှောလုနေရာဂိဗာမြို့သို့လာ၍လူများတို့အားတရင်ကြားပြောတော်လူအပေါင်းတို့သည်အတန်ကိုလွှင့်၍ငိုကြွေးကြ၏ရှောလုသည်နွားစုနောက်သို့လိုက်လျက်လေလုတ်ရာမှရောက်လာသောအခါလူတို့သည်အဘယ်ကြောင့်ငိုကြွေးကြသနည်းဟုမေးလျင်ယာဗက်မြို့သားတို့၏တည်င်းကိုပြောကြ၏ထိုတည်င်းကိုရှောလုကြားသောအခါဘုရားသခင်ဝိညာဉ်တော်တက်ရောက်၍သူသည်ပြင်းစွာအမျက်ထွက်လျက်နွားတရှင်းကိုယူ၍ခုတ်ဖြတ်ပြီးမှတန်တမန်တို့လက်တွင်ဣသရေလပြည်တစ်လျှောက်လုံးသို့ပေးလိုက်၍ရှောလုနှင့်ရှမွေလနောက်သို့ထွက်၍မလိုက်သောသူ၏နွားတို့ကိုဤကဲ့သို့ပြုမည်ဟုကြေညာစေသဖြင့်လူတို့သည်ထာဝရဘုရားကိုကြောက်၍တညီတညွတ်ထီထွက်လာကြ၏ဘေဇက်မြို့၌တပ်စရင်ယူသောအခါဣသရေလမျိုးသား3သိန်းယူဒမျိုးသား3000ရှိကြ၏ဂိလဒ်ပြည်ယာဗက်မြို့မှလာသောတမန်တို့အားနက်ဖြန်နေ့နေပူချိန်ရောက်သောအခါချမ်းသာရမည်အကြောင်းကိုမြို့သားတို့အားကြားပြောကြလော့ဟုမှားလိုက်သည့်တိုင်တမန်တို့သည်တွား၍တရင်ကြားပြောသဖြင့်ယာဗက်မြို့သားတို့သည်ဝမ်းမြောက်ကြ၏အကျွန်ုပ်တို့သည်နက်ဖြန်နေ့၌
ကိုရောထံသို့ထွက်ပါမည်ကိုရောအလိုရှိသမျှအတိုင်းပြုတော်မူပါဟုနာဟမင်းအားလျှောက်ကြ၏နက်ဖြန်နေ့၌ရှောလုသည်လူတို့ကိုသုံးတပ်ခွဲပြီးမှနံနက်ယံအချိန်၌ရန်သူအလုံးအရင်းတဲသို့ဝင်၍နေပူခြင်းတိုင်အောင်အာမုန်အမျိုးသားတို့ကိုလှုပ်ကြံသဖြင့်ကြံကျွင်းသောသူတယောက်နှင့်တယောက်ပေါင်း၍မနေရသည့်တိုင်အောင်လူအပေါင်းတို့သည်ကွဲပြားလျက်ရှိကြ၏ဣသရေလလူတို့ကလည်းရှောလုသည်ငါတို့ကိုအုပ်စိုးရမည်လောဟုဆိုမိသောသူကအဘယ်သူနည်းထိုသို့ဆိုမိသောသူတို့ကိုခေါ်၍တတ်ကြကုန်အံ့ဟုရှမွေလအားဆိုကြသောရှမွေလကလူတယောက်ကိုမျှယနေ့မတတ်ရထာဝရဘုရားသည်ယနေ့ဣသရေလမျိုးကိုကယ်တင်တော်မူပြီဟုဆို၏ရှမွေလကလည်းဂိလဂါလမျိုးသို့တွား၍နိုင်ငံတော်ကိုပြုပြင်ကြကုန်အံ့ဟုလူများတို့အားပြောဆိုသည့်အတိုင်းလူအပေါင်းတို့သည်ဂိလဂါလမျိုးသို့တွား၍ထိုမြို့၌ထာဝရဘုရားရှေ့တော်မှာရှောလုကိုရှင်မြင်းရာ၌ချီးမြှောက်ကြ၏ထိုမြို့၌လည်းထာဝရဘုရားရှေ့တော်မှာမိဿဟာယယဇ်ကိုပူဇော်သဖြင့်ရှောလုနှင့်ဣသရေလမျိုးသားအပေါင်းတို့သည်အလွန်ပျော်မွေ့ခြင်းကိုပြုကြ၏